ပိုင်း900ဆမှာတော့နာမီတရားအောက်ပေါ်တိုက်ပွဲတွေကြမှာအားပြက်လက်ခဲ့တဲ့အတွက်သူမိုအဲလုပ်ပေးခဲ့စိုက်ပြုတ်ပူပူလေးကိုစားပြီးတော့အားပြန်ဖြစ်နေခဲ့ပါတယ်ဝေဖြူလေးမီဆူကီကနာမီကူညီလိုတဲ့ချိန်မှာမရှိခဲ့တဲ့အတွက်သူ့ကိုရိုက်ဖို့အတွက်လည်းနာမီကိုလည်းကတ်ရွှဲနေခဲ့ပါတယ်သူမိုအဲကိုမတွေ့ရကြောင်းနာမီကသူမိုအဲကိုမေးနေခဲ့ပေမဲ့သူမိုအဲနဲ့ပတ်သက်ပြီးတော့မီဆူကီကလည်းတခုခုကိုလည်းဖုံးကွယ်ထားခဲ့ပါတယ်အဲ့ဒီချိန်မှာတော့ဦးကူနိုကတော့နာမီကိုနနပင်စီဝေးကလေးရမြောက်ရှိနေခဲ့ပြီလို့ဆိုကနာမီကိုယူကိုင်းဆောင်ရောင်လေးနဲ့လည်းလာခေါ်ခဲ့ပါတယ်နာမီရဲ့ကျေးဇူးကြောင့်အဘောကပြက်နာရရဖြစ်ရှင်းနိုင်ခဲ့ပြီဖြစ်လို့ဦးကိုနိုရဲ့စီမှာပျောက်ဆုံးသွားခဲ့သူ့ရဲ့ကကြမ္မာတင်ပုတ်ကလည်းရရှိထားခဲ့ပါ၏သူ့ရဲ့ကကြမ္မာတင်ပုတ်ကိုတုံးချပြီးတော့ယူကိုင်းပြအောင်လုပ်သွားခဲ့သူမိုအဲကိုတော့အရှိတ်ကျင်းတိုက်တဲမှာဖမ်းထားခဲ့ကြောင်းနဲ့သူမိုအဲရဲ့မှုကိုသူကိုယ်တိုင်ကင်တယ်မယ်ဆိုပြီးတော့လည်းပြောလာပါ၏ခုဆိုရင်သူမိုအဲကနာမီရဲ့အနွယ်တော်မဟုတ်တော့လို့စာချုပ်ကလည်းပြတ်သွားခဲ့ရကြောင်းယူကိုရိုင်းတကောင်လည်းပြန်ပြီးတော့ဖြစ်သွားခဲ့ပါလေချင်းကန်းတဲ့သူ့ကိုအဲ့တော့အေးစစ်စစ်စလိတ်ဖွာနေခဲ့ရင်းနဲ့နနာမီကိုတတိယနေခဲ့တဲ့အချိန်မှာစိတ်ပူနေခဲ့နနာမီကလည်းအကျိုးကြောင့်လာမေးခဲ့ပါလေနနာမီကနောက်တစ်ပြည့်မှာရှိနေတင်တာမို့ဘာလာလောက်တာလဲမေးတဲ့အခါမှာနနာမီကအနွယ်တော်ဖြစ်ပြန်လဲပြီးတော့စာချုပ်ရှုံးမဲ့အကြောင်းလည်းပြောပြပါလေသူမိုအဲ့တော့သူအနွယ်တော်ပြန်လို့မလို့စဉ်းစားဖို့အချိန်နဲ့ပေးလို့ဆိုတာကြောင့်နနာမီကလည်းအချင်းတိုက်တဲ့ကနေဝမ်းနေပြီးတော့လည်းပြန်ထွက်လာရပါတယ်ဒီလိုနဲ့နောက်တစ်ပြည့်စီဝေးပွဲမှာနနာမီတယောက်တက်ရောက်နေခဲ့ရင်းနဲ့သူမိုအဲ့အကြောင်းကိုပဲစိတ်ကလည်းရောက်နေခဲ့ပါတယ်သူမိုအဲကိုသူမစီကလည်းမထော်သားစစ်ချင်ခဲ့တဲ့နနာမီကရုတ်တရက်လည်းစစ်နက်ပြားကဒဏ်ရာရီကုတနေခဲ့တဲ့မြင်ကွင်းကိုလည်းမြင်လိုက်ရပါတယ်။တမားတော့သူ့ရဲ့စွမ်းတက်ဆုံးတစ်တော်ဒီစိတ်လုံးနဲ့ဒဏ်ရာတွေကိုပြန်လဲကုစားပေးနေကြတာဖြစ်ပါ၏။သူမိုအဲရဲ့လက်မှာဒဏ်ရာရနေကြရတာကိုမြင်ခဲ့ရတဲ့နနာမီကလည်းစိတ်လုံးလေးနက်နက်ခွဲပြီးပါလားလို့တောင်းမိမဲ့တမားတော်ရဲ့ပုံစံကဘယ်ရမှလက်ကားများလိုက်တာမို့အဆောင်ဆောင်ရက်ကိုတုံးပြီးတော့တစ်တော်ဒီအာလူသုံးနဲ့လည်းလဲလှယ်ခဲ့ပါ၏။အချင်းချားခံစားရတဲ့သူမိုအဲစီကိုမီဆူကီကရလာခဲ့ပေမဲ့သူမိုအဲကဘာလို့လိုက်လာတာလဲဆိုပြီးတော့မောင်းထုတ်နေခဲ့ပါ၏သူမိုအဲကနွယ်တော်အဖြစ်ကနေထွက်သွားမယ်ဆိုတာကြောင့်နနာမီကဝမ်းနေနေတာကြောင့်ခင်မာလေးနနာမီကိုဝမ်းမနေစစ်တင်ကြောင့်မီဆူကလည်းပြောပြပါတယ်နနာမီရဲ့ပြောမှာမြန်ငယ်ကြီးရှင်နေခဲ့သူမိုအဲကနနာမီဒုက္ခရောက်တိုင်းမှာချက်ချင်းလိုက်လာခဲ့မိရဲ့အဖြစ်နေတိုင်းလည်းနနာမီကိုတီးမရဘဲနဲ့တရက်မှလည်းမနေထိုင်ခဲ့ကြောင်းပြန်ပြီးတော့ရင်ဖွင့်လာပါတယ်အဲ့ဒီခံစားချက်တွေကလည်းဖျားလဲနွယ်တော်ဖြစ်နေခဲ့လို့နနာမီကသူ့ရောက်ပေါ်ကိုလွှမ်းမိုးနေတာလို့ထင်နေပေမဲ့လည်းယူကိုင်းပြက်ပြက်သွားတဲ့ခုချိန်ထိလည်းနနာမီကသူ့မိုအဲရဲ့ပေါ်မှာလွှမ်းမိုးနိုင်ဆဲလည်းဖြစ်ပါ၏စာချုပ်တွေနွယ်တော်ရဲ့နဲ့မတက်ဆိုင်ပါနဲ့တခင်လေးသူ့မိုအဲကနနာမီကိုရှင်းမိနေလို့ပါလို့မီဆူကီကလည်းအဖေရှာပေးခဲ့လို့နနာမီပေးလိုက်တဲ့နှုတ်ဆက်လက်ဆောင်စလုံးပူးလေးကိုလည်းမီဆူကီကလည်းပေးခဲ့ပါ၏နနာမီအိပ်ပျော်နေတဲ့အချိန်မှာသူ့မိုအဲကနနာမီကနားကိုရောက်လာခဲ့ပြီးတော့နနာမီကိုတကယ်ရှင်းမိနေတာလားဆိုပြီးမျက်နှာလေးကိုကန်ကြည့်နေတော့မှနနာမီရဲ့နှုတ်ကနေသူ့မိုအဲမသွားပါနဲ့ဆိုတဲ့အတန်လေးကိုလည်းကြားလိုက်ရပါတယ်ဒီကိုလေးသူ့မိုအဲကနနာမီရဲ့နှခမ်းလေးကိုနမ်းလိုက်ပေမဲ့အိပ်ပုံနနာမီကရောင်ပြီးတော့သူ့မိုအဲကိုလည်းခြေထောက်စာလည်းကျွေးလိုက်ပါနောက်ရက်မှာတော့အရှင်ဦးကုန်းကသူ့မိုအဲရဲ့ဖြစ်တံကိုလည်းချောချပေးခဲ့ပါရှင်မနေ့တော့ကျမခန်းထဲကိုလာခဲ့သေးတာအိမ်မက်ထဲမှာရှင်ကကျမအိတ်နေကိုနန်းလိုက်တယ်ဆိုပြီးတော့နော်တော်ပြန်ဖြစ်သွားခဲ့သူ့မိုအဲကိုနနာမီကလည်းကြီးစံနေခဲ့ပါနနာမီရဲ့ရှက်နေတဲ့မျက်နှာလေးကိုမြင်လို့ရှိရင်သူကလည်းရှင်းမနေပြီဖြစ်ကြောင်းသူ့မိုအဲကပြောပြီးမှဆိုတာကြောင့်စကားလမ်းကြောင်းလည်းလွှဲပြီးတော့လည်းငေါက်လိုက်ပါအဲ့ဒီချိန်မှာတော့မီဆူကီကဒီနေ့နနာမီရဲ့ခန်းထဲမှာအိတ်လို့ရမလားအရင်တခင်မှာတော့ဆိုရင်အိတ်ခွေပေးတယ်ဆိုပြီးတောင်းဆိုလာခဲ့ကြနနာမီကလည်းလက်ခံခဲ့ပါသူမိုအဲကလက်မခံခဲ့ရကြောင်းတုံးရောက်တူအိမ်မဲ့အခန်းကကြဲကြီးလို့ဆိုရင်နနာမီကပြန်ပြောခဲ့ပေမဲ့သူမိုအဲကတော့မရဘူးလို့ဆိုတာစိတ်ဆိုးပြီးတော့လည်းဖန်ခွက်ကိုလည်းခွဲပစ်လိုက်ပါနောက်တစ်ပင်စီဝေးမှာတာဝန်ထမ်းဆောင်နေရတဲ့ငပြင်းနှစ်ပြားမှာအီနာဦးကပြင်ပန်းလို့မအိပ်ရတဲ့ညရီများကလဲကျသွားခြင်းအောင်ဆောင်ပြီးတော့နနာမီကိုသူမရဲ့အလုပ်တွေကိုလည်းညာပြီးတော့လည်းခိုင်းလိုက်ပါငါးစာကျွေးနေခဲ့သူမိုအဲနနာမီကသူမရဲ့နားချိန်မှာလူဖြီမှာ shopping ထွက်ရအောင်ဆိုပြီးနှစ်ဖျားเจ้าနေအများကြီးကိုလည်းလက်ပတ်ခဲ့ကြပါလူပြီးမှစူပါခေါက်ဆွဲလေးတွေစားလိုက်သူမိုအဲနဲ့တွင်ပြီးစားလို့ချိန်တွင်းနေတဲ့အချိန်မှာသူမိုအဲကနနာမီကိုငါ့ကိုကြိုက်နေသေးရလားဆိုပြီးတော့ဒုတိယချိန်လည်းမေးလိုက်ပါနနာမီကတော့သူမိုအဲကိုရှင်းနေတဲ့ကြောင်းနဲ့သူမိုအဲပြက်မကြိုက်လဲအစင်ပြေဆိုပြီးတော့လည်းပြောလိုက်ပါအဲ့ဒီအချိန်မှာတော်ကြီးတယောက်ကနနာမီကိုဝင်တိုက်သွားခဲ့ရကြောင်းအင်ဂျီမှာလည်းခေါက်ဆွဲရည်တွေကလည်းပေသွားခဲ့ပါအဲ့ဒါကြောင့်နနာမီကသူမရဲ့အပေါ်အင်ဂျီကိုချုပ်ပြီးတော့အောက်ကအင်ဂျီကိုလဲနေခဲ့ရကြောင်းသူမိုအဲကလည်းချမ်းရမ်းပြီးတော့သူ့ရဲ့ရှေ့မှာမလဲဖို့နဲ့အနောက်မှာသွားလဲဆိုပြီးတော့အော်လိုက်ပါနနာမီကအခုလိုမအော်ဖို့နဲ့နေတိုင်းစိတ်တုန်နေတာပဲဆိုပြီးပြောတဲ့အခါမင်းကငတ်တုံးပဲမွေးဖြူလာအိတ်နေကြတော့ခွင့်ပြုတယ်မင်းတို့အတင်းအဓမ္မကြံရဘလို့လုပ်မလဲမင်းငါ့ကိုချစ်နေရဆိုတာတေးကြရဲ့လားပါစကကြီးချစ်တယ်ပဲပြောနေရလက်တွေ့မှာကြာတခြားစီဆိုပြီးအော်မိခင်ရကြောင်းနနာမီကလည်းအရန်ဝမ်းနဲ့သွားပြီးတော့ကလေးလိုမျိုးလည်းငိုမိသွားခဲ့ပါအဲ့တော့မှလည်းဆရာသမားကလည်းမငိုပါနဲ့တော့အချစ်ရမှားသွားပါလေလို့ဆိုကလည်းဖတ်ထားလိုက်ပါပြီးတဲ့အခါမှာတော့မင်းရဲ့အင်ကြီးလက်ချီကအစိုးလုံးပြီးတော့အေးပက်လိုက်မယ်လို့ဆိုကနနာမီရဲ့အပေါ်အင်ကြီးကိုလည်းချိုးပစ်လိုက်ပါနနာမီကကိုယ့်ဘက်ကိုလုံးမဲ့ပြောပေမဲ့အနွယ်တော်တယောက်အနေနဲ့သူ့ရဲ့တောင်းပဲလို့ဆိုတာနနာမီကိုတောက်ခထားလိုက်ရင်းနဲ့သူစောက်ချုပ်မှာဆိုပြီးတော့ထပ်ပြီးတော့ပြောပါဒီညကိုလည်းသူ့မိုအဲနနာမီရဲ့အနွယ်တော်ဖြစ်နေကြရကြမင်းရဲ့ဘေးကိုလာအိမ်မှာရတယ်မလားနနာမီစီပီလားဆိုပြီးတော့အမိလေးရဲပြနေကြရကြချက်သွားခဲ့တဲ့နနာမီရဲ့ကန်ချက်နဲ့လည်းမိသွားခဲ့ပါနောက်တစ်ခါမှတော့ချစ်ဆုံးသမားလေးမီဆူကီကသူ့မိုအဲကိုတဖောက်ကပြောနေခဲ့ပေမဲ့သူ့မိုအဲရဲ့စိတ်တွေကတော့နနာမီကိုအသားချင်းထိမိတဲ့ချိန်တွေကိုလည်းပြန်လည်ပြီးတော့ရောက်နေခဲ့ပါနောက်တစ်ပင်စီဝေ9ရက်မြောက်တဲ့နေ့မှာတော့ငပြင်းနှစ်ဖျားမရဲ့ကိုစားပါနနာမီကလည်းအဆောင်စားရ100လောက်လည်းရင်းနေခဲ့ရပါတယ်
လုံးစီပြီးသွားခဲ့တဲ့လေးနှစ်ပြားနနာမီတော့လက်ဆောင်လာပေးရင်းနဲ့ကိုလှုပ်ပြီးရနဲ့အမြန်လစ်ဖို့နဲ့မဟုတ်လို့ရှိရင်တခြားနှစ်ပြားတွေကခိုင်းမှဆိုပြီးတော့တတိပေးလိုက်ပါ၏နှစ်ပြားတွေရဲ့တာဝန်တဖြည်းဖြည်းချင်းတိလာခဲ့ရတဲ့နနာမီကလူတယောက်ရဲ့ကကြမ္မာဟာနှောင်ခွက်ကျိုးလေးတွေပေါ်မှာအများကြီးမူတည်နေတောင်းလဲတိလိုက်ရပါတယ်တိတ်ကဖြစ်ရတဲ့တခုနဲ့တခုကကြမ္မာကျိုးတွေပေါ်မှာရောချက်လာခဲ့အကြောင်းဖြစ်ပြီးတော့ဒီနှစ်ပြားတဲ့နနာမီအခုလိုစကားပြောနေနိုင်တာဟာလည်းအတိတ်ကလုံးရဲကြောင်းဆိုပြီးတော့ပြောလာပါတယ်ညာဘက်မှာတော့နနာမီကလေးနဲ့ဖျန်လက်ဆောင်ပေးလိုက်ခဲ့တဲ့ကီမိုနိုဝတ်စုံလေးကိုစောင်းဝဲကြည့်နေခဲ့လို့သူမကြိုးစီးတာမှန်မှန်လဲမီဆူကီကိုလည်းမေးကြည့်နေခဲ့ပါ၏သူမိုအဲ့တော့နေရတော့မကြောက်ဘူးငါ့ကိုပေးမယ်ချွတ်လိုက်ဆိုပြီးပြောခဲ့တာကြောင့်နနာမီကလည်းတီနာဟိုစီပဲသွားပြီးတော့ကုညီတောင်းတော့မယ်လို့ဆိုတာထွက်သွားခဲ့ပါ၏ယူကြောင်ကြောင်ကွက်တွေသူမိုအဲ့ကလုံးနေခဲ့အကြောင်းနနာမီကိုမစုံသုံးစီစင်တဲ့အတွက်သူ့ရဲ့တခင်မလေးကိုခိုးမပြေးနဲ့လို့ဆိုပြီးတော့မီဆူကီကလည်းမှားလိုက်ပါ၏ဒီလိုနဲ့ပဲအီဆိုမိုရဲ့နောက်ဆုံးညမှာအားလုံးကပျော်ရွှင်နေရတဲ့မြင်ကွင်းတွေနဲ့ပြည့်နေခဲ့ပြီးတော့နနာမီကသူ့မလည်းဝင်ကွဲဖို့လုံးနေခဲ့အကြောင်းမီဆူကီကသူ့ကနနာမီတော့တက်တော်ဆောင်လုပ်ပေးမယ်ဆိုပြီးတော့ပြောလာပါ၏နဗျာရဲ့တာဝန်ကြေဝန်ဆန်တက်ဆောင်နိုင်ခဲ့အကြောင်းစာကိတ်ရှင်းပြခဲ့ပြီးမဲ့နနာမီကမတောက်တက်တာကြောင့်အခက်သွင်းနေခဲ့တဲ့အချိန်မှာသူ့ကိုအဲ့အဝင်ယူပြီးတော့လဲတောက်လိုက်ပါ၏တနေရာမှာတော့နနာမီလက်ပြပေးခဲ့တဲ့လက်ပြလေးကိုမြင်ခဲ့ရတော့မီကာကဲအမတ်နဲ့လည်းနနာမီကလည်းပြီးလိုက်သွားခဲ့ပါ၏လမ်းရဲ့တနေရာမှာတော့လက်ပြလေးကမီကာကဲရဲ့လက်မှာလည်းပျောက်ကွယ်သွားခဲ့ပါ၏နနာမီရဲ့နဗျာတာဝန်တွေကိုလှုပ်တာကအရန်တော်လာတာမို့ရှိကျူးစကားလည်းမီကာကဲကစပြောပါ၏သူမိုအဲ့တော့လည်းသူ့ရဲ့ကိုစားစောက်ချောက်ပေးဖို့ဆိုပြီးတော့ပြောလာပါ၏သူမိုအဲ့ကမီကာကဲကိုအရန်တွေးချင်နေခဲ့အကြောင်းတွေးပေးလိုက်ဖို့တော့နနာမီကလည်းပြောလိုက်ပါ၏မီကာခဲကတော့အခုချိန်မှာသူမိုအဲနဲ့မတွေ့သေးဘူးဆိုတဲ့အကြောင်းနဲ့မဖြစ်မနေတွေ့ဖို့လိုအပ်လာတယ်ဆိုမှတွေ့မယ်ဆိုပြီးတော့ပြန်ပြောခဲ့ပါတယ်။ပြီးတဲ့အခါမှာတော့နနာမီကိုလူသားနဲ့ယူကန်တာကကွာဟာချက်ဖြစ်တဲ့အရာတစ်ခုကိုလည်းပြောပြနေခဲ့ပါတယ်။လူသားတွေကတတန်းတုပ်ပေမဲ့ဘွားမှာအချိန်ပေါင်းများစွာချစ်တက်ခဲ့ကြပေမဲ့ယူကန်လေးကတော့အသက်လည်းအိမ်မတန်နဲ့ရှိကြပါရဲ့။ဒါပေမဲ့လည်းယူကန်ရဲ့ချစ်ကရင်းရံခြင်းမရှိပဲတယောက်ဆိုတယောက်ပဲရှစ်သက်ကြလို့ဖြောင်းလဲပြီးတော့မရှိနိုင်ကြောင်းသူမိုအဲကလည်းအဲ့လိုပဲဆိုပြီးမီကာခဲကလည်းပြောနေပါရဲ့။မီကာခဲဆိုလိုနေတာအတိတ်တုန်းကသူမိုအဲကောင်မလေးယူကီဂျီဆိုတာကိုလည်းနားလည်သွားခဲ့ရပါရဲ့။သူမိုအဲ့အတိတ်မှာလူသားမင်းကလေးနဲ့နက်နက်ဆန်ဆန်တစ်ခါရှစ်ခဲ့ဘူးတာမို့အတိတ်ကຢာတွေမပြောင်းနိုင်အောင်မီကာကဲကလည်းမှတ်ညံတွေကိုအဲ့ဒီချိန်တော့ဖြောက်ပေးခဲ့ရလဲဖြစ်ပါရဲ့သူမိုအဲ့ကိုလည်းနနာမီရဲ့လက်ထဲကိုအပြေးဝအချင်းကြောင်းနဲ့သူမိုအဲ့ကန်ကြမအောင်နနာမီနဲ့ထပ်ပြီးတော့ရှင်းအောင်ဆွေးကျင်ခဲ့ရလဲဖြစ်ပါရဲ့နနာမီကသူမိုအဲ့ကိုလည်းယူချက်စိတ်ရှင်ပြီးတော့သူ့ကိုစားယူကီကြီးရဲ့ကိုစားချစ်စိတ်ချင်းကြောင့်ပြောနေတော့မှနနာမီကိုရှာနေခဲ့သူမိုအဲ့ကမီကာကဲကိုလည်းမြင်သွားခဲ့ပါရဲ့ရင်းချက်ဖို့အများကြီးလူနေသေးတဲ့မြခွေးသူမိုအဲ့ကိုမြင်လိုက်ရတဲ့မီကာကဲကချက်ချင်းလည်းပြောက်ကွယ်သွားခဲ့လို့အပိုင်းကားလေးဟာလည်းဒီမှာလည်းဆုံးသက်ထားပါရဲ့